ကျမမျိုးသားရဲ့ကျမပေါ်ထားတဲ့အချစ်တွေကတကယ်ကိုထူးဆန်းလွန်းပါတယ်သူ့ရဲ့အချစ်မီတာ90ရာခိုင်နှုန်းကိုရောက်တဲ့အချိန်မှာသူဟာမရေငယ်တယောက်ကိုသိမ့်ပိုက်ခဲ့ရုံနဲ့မကပဲကျမရဲ့ညီမအရင်ခောက်ကိုပါထပ်မံလက်ထပ်ခဲ့ပါတယ်နောက်ပြီးအချစ်မီတာ85ရာခိုင်နှုန်းကိုရောက်တဲ့အခါမှာတော့ကျမကိုဝင်ဆောင်စဉ်တစ်လျှောက်ပင်ပန်းဆင်းရဲခံပြီးမွေးဖွားပေးခဲ့ရတဲ့သားသမီး2ယောက်လုံးကိုကျမလက်ထဲကနေအတင်းလူယူပြီးကျမညီမလက်ထဲကိုထည့်ပေးလိုက်ပါတော့တယ်သူမကိုပဲအမေရင်းလိုပြုစုပြောထောင်ခိုင်းခဲ့တာပါသူအိမ်တော်တစ်ခုကြားမှာညာများနေခဲ့တာ9နှစ်တောင်ရှိသွားခဲ့ပါပြီအဲ့ဒီအချိန်မှာပဲ system ကနေကျမကိုအကြောင်းကြားလာခဲ့ပါတယ်သူ့ရဲ့ကျမပေါ်ထားတဲ့အချစ်တွေဟာအခုဆိုရင်100ရာခိုင်နှုန်းအပြည့်အဝရောက်ရှိသွားပြီလေကျမတကယ်ကိုနမ်းပြောက်သွားရပါတယ်သူကသာကျမကိုဒီလောက်ထိချစ်နေတယ်ဆိုရင်သူလို့သမျှလောက်ရတိုင်းကဘာလို့ကျမကိုနာကျင်မှုတွေပဲပေးနေရတာလဲဒါဟာကျမလိုချင်တဲ့အချစ်မျိုးမဟုတ်ပါဘူးဒါကြောင့် system ကကျမကိုဒီကဘာမှာဆက်နေမလားဒါမှမဟုတ်ထွက်ခွာသွားမလားဆိုတဲ့ရွေးချယ်ခွင့်ပေးတဲ့အခါကျမတစ်စက္ကန့်လေးတောင်မတွန့်ဆုတ်ပဲထွက်သွားဖို့ပဲရွေးချယ်ခဲ့ပါတယ် system ကကျမကိုဒီကဘာကြီးကိုနှုတ်ဆက်ဖို့အတွက်တရက်အချိန်ပေးခဲ့ပါတယ်အဲ့ဒီအချိန်လေးမှာကျမရဲ့သားသမီးတွေနဲ့နောက်ဆုံးအချိန်ခမင်းတစ်နက်လောက်အတူတူစားကျင်ခဲ့တာပါဒါပေမဲ့ကျမရဲ့သားလေးကကျမကိုညှင်းလွတ်ခဲ့ပါတယ်သူကကျမကိုစိမ့်စိမ့်ကားကားကြည့်ပြီးတော့အတော်ကျွန်တော်တို့စီခဏလာမနေပါနဲ့လားကျွန်တော်တို့မိမိစိတ်ဆိုးလိမ့်မယ်လို့ပြောခဲ့ပါတယ်ဒါတွေမကသေးပါဘူးသူဟာသူ့အဖေကူချင်းရန်စီကိုတွားပြီးကျမအကြောင်းတိုင်တော့ခဲ့ပါသေးတယ်ခဏအကြာမှာတော့ကူချင်းရန်တယောက်ကျမစီရောက်လာပါတော့တယ်သူကရုံးတော်ကနေအခုလေးတင်ပြန်လာတာဖြစ်လို့အပြာရင်ရောင်ဝတ်စုံနဲ့အတူအေးဆက်ပြီးခံညားလုံးနေပါတယ်ကျန်းရွေနေမင်းဒီနေ့ကလေးတွေစီထပ်သွားပြန်ပြီလားသူ့ရဲ့အတန်ကအေးဆေးတည်ငြိမ်နေပေမဲ့အဲ့ဒီနောက်ွယ်မှာတော့ကျမပေါ်စိတ်ပြတ်အားမလို့အားမရဖြစ်နေတဲ့အရေးအယောင်တွေကိုအထင်သားကြားနေရပါတယ်အရင်တုန်းကတော့ကလေးတွေကိုလွန်းလို့ခိုးကြည့်တဲ့အခါတိုင်းကူချင်းရန်ကအမြဲလိုဖမ်းမိတတ်ပါတယ်။အဲ့ဒီလိုအချိန်တိုင်းသူကအေးဆက်ဆန်လေးရှိပြီးကျမကလည်းအမြဲတမ်းတောင်းပန်ပြီးငြိမ်ခံနေခဲ့တာပါ။ဒါပေမဲ့အခုတော့ကျမဒီလောကကြီးကနေထွက်ခွာတော့မှဖြစ်တဲ့အတွက်အရင်လိုငုံခံမနေတော့ပဲပထမဆုံးအချိန်ဖြစ်သူ့ကိုပြန်လေတုတ်ပြန်လိုက်ပါတယ်။ကျမကသူတို့ရဲ့အမေရင်းပါကျမမသေးခင်မှာသူတို့နဲ့အတူတူထမင်းတစ်နက်လောက်စားကျင်တယ်လို့တောင်းဆိုတာကတကယ်ပဲလွန်နေလို့လား။ကျမစကားကြောင့်ကူချင်းရန်ရဲ့မျက်နှာကပိုပြီးအေးဆက်သွားပါတယ်။တော်ဆန်းသူကခက်ပြက်ပဲဖြတ်ပြောလိုက်ပါတယ်။နေမကောင်းဘူးဆိုရင်လည်းဆရာဝန်ပြပါကိုသေးမယ်လို့ချိန်ဆဲမနေနဲ့ကျမအမှန်တိုင်းပြောနေတာကိုသူကလုံးဝမယုံကြည်ခဲ့ပါဘူး။အဲ့ဒီနောက်သူကကျမကိုဆက်ပြီးဆုံးမပါတော့တယ်။အခုကစပြီးကလေးတွေနဲ့ဝေးမာနေနောက်ပြီးမင်းရဲ့အာယုံစိုက်ခံခြင်းလို့တည်တော့မယ်ဆိုပြီးလမ်းဘေးကအပေါ်စားနီးလန်းဟောင်းတွေကိုတုံးပြီးကလေးတွေကိုမချောက်လန့်နဲ့သူကတတိပေးတဲ့အနေနဲ့အိမ်တွင်းစည်းကမ်းတွေကိုတစ်ခေါက်ကူးခိုင်းပြီးတော့လှည့်ထွက်သွားခဲ့ပါတယ်ထွက်ခွာသွားတဲ့ကူချင်းရန်ရဲ့ကြောပြင်ကိုကြည့်ရင်ကျမမျက်ဝန်းတွေပူထူလာခဲ့ပါတယ်သူ့ရဲ့အမြင်မှာတော့ကျမကကလေးတွေနားကပ်တာတောင်ကလေးတွေကိုညဉ့်ညမ်းသွားစေမဲ့အရာတစ်ခုလိုဖြစ်နေခဲ့ပါပြီကျမကိုဒီလောက်တောင်နှိမ်ချဆက်ဆံနေတဲ့ဒီလူကတကယ်ပဲကျမကိုချစ်နေတာလားကျမတန်တရားဝင်နေတော့မှပဲ system ကပြန်ဖြေခဲ့ပါတယ်အရှင်ဒီစနစ်ကဘယ်တော့မှမမှားပါဘူးဘူချင်းရန်ရဲ့မင်းပေါ်ထားတဲ့အချစ်မီတာကတကယ်ကို100ရာခိုင်နှုန်းပြည့်သွားပါပြီဖြစ်နိုင်တာကတော့လူသားတွေမှာသူတို့ရဲ့အချစ်ကိုဖော်ပြတဲ့နေရာမှာအရန်ကိုနည်းနည်းပြီးထူးခြားတဲ့နီလန်းတွေရှိနေလို့နေမှာပါဘူချင်းရန်ကဘာကြောင့်ဒီလောက်ထိနည်းနည်းပြနေရလဲဆိုတာကျမနားမလည်တော့ပါဘူးအခုချိန်မှာတော့သူ့ကိုစတွေ့တုန်းကခံစားခဲ့ရတဲ့ရင်ခုန်တန်တွေအားလုံးဟာတဖြည်းဖြည်းနဲ့ဖုံမှုတွေလိုကြေမွသွားခဲ့ပါပြီ။သူခိုင်းခဲ့တဲ့အိမ်တွင်းစည်းကမ်းတွေကိုလည်းကျမကူးမနေတော့ပါဘူး။အဲ့ဒီအချိန်မှာပဲအစီကံတယောက်ကသတင်းစကားပါလာပါတယ်။ကျမရဲ့2နှစ်အရွယ်သမီးလေးကကျမအရင်ကလှုပ်ပေးနေကြကြာပန်းမုံလေးတွေကိုစားကျင်လို့မင်းကြီးဆောင်ကိုပို့ပေးဖို့ပြောလိုက်တယ်ဆိုတာပါပဲ။အဲ့ဒီမင်းကြီးဆောင်ဆိုတာကကျမညီမကျန်းချင်းရန်နေထိုင်တဲ့နေရာပါ။ဘာပဲဖြစ်ဖြစ်ကျမကတော့မကြခင်တေးရတော့မှမို့သမီးလေးအတွက်နောက်ဆုံးချိန်ဖြစ်ဒီမုံလေးကိုလှုပ်ပေးဖို့ဆုံးဖြတ်လိုက်ပါတယ်။နိုင်ဝက်လောက်ကြာတဲ့အခါမှာတော့ကြာပန်းမုံလေးတွေအစင်သိမ့်ဖြစ်သွားပါပြီ။ဒါပေမဲ့မိဖို့ကြောင့်တဲကနေအပြင်ကိုခြေလန်းလိုက်တဲ့အချိန်မှာပဲအေးဆက်တဲ့လေတိုင်နှုံးနဲ့အတူကျမရုတ်တရက်သွေးတွေအန်ချလိုက်မိပါတယ်။ရင်ဘတ်ထဲမှာလည်းနှလုံးခုန်တန်တိုင်းကနာကျင်မှုတွေနဲ့ပြည့်နေပါတော့တယ်။ကျမရဲ့အချိန်တွေဟာတဖြည်းဖြည်းကုန်ဆုံးလို့လာနေပါပြီ။